မင်္ဂလာပါရှင်။နိုဝင်ဘာလ23ရက်ကျတာပြည်နေရေးတိမက်ဖွေရသတင်းပေါ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့အစ္စရေးနဲ့ဟာမတ်တူကာတာကြောင်းဝင်ပေးမှုကြောင့်ယာယီအဖြစ်ခက်ရရန်သဘောတူတဲ့သတင်းဖြစ်ပါတယ်။အစ္စရေးနဲ့ဟာမတ်တူဟာကာတာနိုင်ငံရဲ့ကြောင်းဝင်ဆစ်ဆက်ပေးမှုကြောင့်ဂါဇာကမ်းမြောင်မှာအဖြစ်ခက်ရစေဖို့နိုဝင်ဘာ22ရက်ဗုဒ္ဓဘူးနေ့ကသဘောတူလိုက်ကြပြီဖြစ်ပါတယ်။သဘောတူညီချက်အရဟာမတ်တို့ကတစားကံများကိုလွှတ်ပေးမှဖြစ်ပြီးအစ္စရေးဘက်ကလည်းပါလက်စတိုင်းအကျဉ်းသားတွေကိုလွှတ်ပေးမှဖြစ်ပါတယ်။အဲ့ဒီပြင်တိမ့်ပိုက်ထားတဲ့နေမျိုးတွေမှာလည်းလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပို့ပေးဖို့ခွင့်ပြုမှဖြစ်ပါတယ်လို့အစ္စရေးအစိုးရရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားကြောင်းသိရပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့အစ္စရေးနဲ့ဟာမတ်တို့တရားကြားအပြည့်ရရန်သဘောတူခဲ့ကြပြီးဟာမတ်ဖန်ထားသောတစားကံဦးရေ50လွန်မြောက်လာမယ့်ဆွဲသတင်းဖြစ်ပါတယ်။အစ္စရေးနဲ့ဟာမတ်စာအနည်းဆုံးတစားကံဦးရေ50နဲ့ပါလက်စတိုင်းအကျဉ်းသားအများအပြားလွတ်မြောက်လာစေမယ့်သဘောတူညီချက်တရက်ကိုနှွေမာလာ22ရက်တွင်ရရှိခဲ့ကြပြီးဂါဇာကမ်းမြောင်းနှင့်လေယာဉ်ကြောင့်အပြည့်ရစေရေကိုလည်းသဘောတူညီမှုရရှိခဲ့ကြပါတယ်။ဖြစ်ပွားနေတဲ့အစ္စရေးဟာမတ်စစ်ပွဲတွင်ပထမဆုံးကြီးကြီးမားမားတနမန်ရေးအောင်မြင်မှုတွင်ပါလက်စတိုင်းစစ်သွေးကြောင်များကအော်တိုဘာလ9ရက်တိုက်ခိုက်မှုများအတွင်ပြန်ပေးဆွဲခဲ့သောတစားကံများတွေကတစားခံ50ကိုအပြည့်အစဲထားတဲ့လေးရဲ့အတွင်ပြန်လုပေးမှာဖြစ်ပြီးအမျိုးသမီးနဲ့ကလေးများကိုပြန်လုပေးမှာဖြစ်ပါတယ်။လွန်ခဲ့သောလကဟာမတ်ရဲ့ရစက်သောတိုက်ခိုက်မှုအတွင်ခေါ်ဆောင်သွားခြင်းခံရသောတစားခံအများစုမှာအစ္စရေးအရဲသားများဖြစ်ပြီး၎င်းတို့အထက်တွင်အသက်ငယ်ဆုံးကလေးများနဲ့အသက်ကြီးသူများပါဝင်နေပါတယ်။ကာတာနိုင်ငံကဂျာဝင်ဆောင်ရွက်ပေးခဲ့သောစစ်ဆေးဆွေးနွေးမှုများကိုသတင်းပတ်ပေါင်းများစွာလုံဆောင်ခဲ့ပြီးနောက်အစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟူရဲ့အဆိုအရအဖွဲ့ကအပြည့်အစဲသဘောတူညီချက်ကိုနှွေမာလာ22ရက်တွင်အတည်ပြုလိုက်ခြင်းဖြစ်ပါတယ်။တညာလုံးနီးပါးပြုလုပ်ခဲ့သောအစည်းအဝေးအပြီးတွင်အစ္စရေးအစိုးရအဖွဲ့ကအပြည့်အခရဲ့စဲကိုအတည်ပြုလိုက်ခြင်းဖြစ်ပါတယ်။ဝန်ကြီးချုပ်နေတန်ယာဟူက၎င်းဆုံးဖြတ်ချက်ဟာခက်ခဲသောဆုံးဖြတ်ချက်ဖြစ်သည်ဆိုတော့လေမှန်ကန်သောဆုံးဖြတ်ချက်ဖြစ်တယ်လို့ဝန်ကြီးများကပြောကြားခဲ့ကြောင်းသတင်းများကဖော်ပြထားပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့မြောက်ကိုရီးယားနိုင်ငံရဲ့၃ချိန်မြောက်စပိုင်ဂျိုတူလွှင့်တင်မှုအောင်မြင်တဲ့သတင်းဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံဟာနိုဝင်ဘာ22ရက်မှာစစ်ဘက်သုံးစပိုင်ဂျိုတူကိုအောင်မြင်စွာလွှင့်တင်နိုင်ခဲ့ကြောင်းသတင်းထုတ်ပြန်လိုက်ပါတယ်။မြောက်ကိုရီးယားဟာဒီနှစ်အတွင်းမှာစစ်ဘက်သုံးစပိုင်ဂျိုတူလွှင့်တင်ဖို့နှစ်ချိန်ကြိုးပမ်းခဲ့ရာအောင်မြင်မှုမရခဲ့ပေမဲ့သုံးချိန်မြောက်မှာတော့အောင်မြင်စွာလွှင့်တင်နိုင်ခဲ့ကြောင်းသိရပါတယ်။အမေရိကန်နဲ့မဟာမိတ်နိုင်ငံတွေကတော့မြောက်ကိုရီးယားရဲ့လုပ်ရက်ကကုလသမဂ္ဂရဲ့ပိတ်ဆို့မှုတွေကိုချုပ်ဖောက်တာမျိုးဖြစ်ကြောင်းဝေဖန်ထားတယ်လို့သိရပါတယ်ရှင်။ထပ်မံတင်ဆက်မယ့်သတင်းကတော့အာရှပစိဖိတ်အစည်းအဝေးတွင်ဂိုရန်ခိတ်ကြေညာချက်ကျင်းသုံးရန်သဘောတူညီခဲ့ကြတဲ့သတင်းဖြစ်ပါတယ်။အကြိမ်30မြောက်အာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်မှုကောင်ဆောင်များအစည်းအဝေးတွင်ဂိုရန်ခိတ်ကြေညာချက်ကျင်းသုံးရန်သဘောတူညီခဲ့ကြပြီးဆန်ဖရန်စစ္စကိုမှာကျင်းပတဲ့အကြိမ်30မြောက်အာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်မှု APEC ရဲ့ကောင်ဆောင်များအစည်းအဝေးပွဲဟာတောက်စာနေပါဒီကုန်းချုပ်လိုက်ပြီးအားလုံးအတွက်ရေရှည်တည်တံ့ခိုင်မြေရေးနဲ့ကျန်းခိုင်တဲ့အနာဂတ်ပုံဖော်ရေးကောင်းစဉ်ဖြင့်ခိုရန်ခိတ်ကျင်းပချက်ကိုကျင့်သုံးရန်သဘောတူညီခဲ့ကြရလို့တတိယကဖော်ပြထားပါရရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ရှေ့တန်းကိုတွားရောက်ဖြိုပြီးတဲ့ရုရှားရုပ်ရှင်မင်းသမီးစစ်သားများနဲ့အတူဟိုင်းမတ်စ်တီမန်တင်ဆောင်တဲ့တဲ့တင်ဖြစ်ပါတယ်။ရုရှားရုပ်ရှင်မင်းသမီးနဲ့ဒါရိုက်တာပိုလီနာမန်ရှီဟာဒိုနက်စ်ဒေတာကရုရှားစစ်တပ်ကိုတွားရောက်ဖြိုပြီးအားပေးရင်းယူကရိန်းဟိုင်းမတ်စ်တီမန်ပြီးနိုဝင်ဘာ19ရက်နေ့ကတင်ဆောင်သွားကြောင်းရုရှားအစိုးရတဲ့တင်တွေကဖော်ပြထားပါတယ်။အသက်40ရွယ်မင်းသမီးပိုလီနာဟာတခြားရုပ်ရှင်ဂီတပညာရှင်တွေနဲ့အတူရုရှားလက်နက်ကြီးတပ်ဖွဲ့များနဲ့သူရဲကောင်းစုပေးပွဲအခမ်းအနားကိုတွားရောက်ဖြိုပြခဲ့တာလို့ဆိုပါတယ်။စုပေးပွဲအခမ်းအနားကိုရုရှားမရိန်အထူးတပ်ဖွဲ့အခြေဆိုင်ရာစတာရိုဘက်စ်ထက်တန်းကျောင်းရှိမှကျင်းပခဲ့တာဖြစ်ပြီးပိုလီနာတချင်းစုဖြိုပြနေချိန်မှာပဲယူကရိန်းဘက်ကပြစ်ခတ်တဲ့ဟိုင်းမဒုံးကြီးနှစင်ထိမှန်ခဲ့တာလို့သတင်းတွေကဖော်ပြထားပါတယ်။တုံးကြီးတစင်ကဖြော်ပြပွဲကျင်းပနေတဲ့ကြောင်းပြစီရုံကိုတိုက်ရိုက်ထိမှန်ခဲ့ပြီးကြံတုံးကြီးတစင်ကတော့ပြစီရုံဘေးကကားတွေကိုထိမှန်ခဲ့တာလို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်မင်းသမီးပိုလီနာနဲ့အတူဂီတပညာရှင်တချို့နဲ့မရိန်းတပ်သားအနည်းဆုံး30မှာနေရာမှာပင်တိုက်ဆုံခဲ့ရတယ်လို့လည်းရုရှားအစိုးရသတင်းတွေကဖော်ပြထားပါတယ်။အဆိုပါပြစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်လို့ရုရှားကာကွယ်ရေးဝန်ကြီးကသတင်းထုတ်ပြန်ခဲ့တာမရှိဘူးလို့ဆိုပါတယ်။မင်းသမီးပိုလီနာရဲ့ဆွေမျိုးတွေအနုပညာအတိုင်းဝိုင်းတွေနဲ့စစ်ဘက်လူမှုကွန်ရက်တွေကဓာတ်ပုံဗီဒီယိုကလစ်တွေနဲ့ဖော်ပြမှသိရတာလို့လည်းရုရှားအစိုးရသတင်းတွေကဖော်ပြထားကြောင်းသိရပါတယ်ရှင်။ပြည်သူများရှင်ကျွန်တော်တို့ရှန်ကုန်မီဒီယာကနေအရှိလေပိုင်းဒေသအစ္စရေးနဲ့ဟာမတ်တို့ရဲ့တိုက်ပွဲသတင်းများအပါအဝင်နိုင်ငံတကာရဲ့ထူးခြားဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လွှင့်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပြည်သူများအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။